ဒါရုဂံဇေရီပရဝန်ထဲရှိတဲ့အောင်ဆက်ကြဇေရီတော်ဖြစ်ပါတယ်။အဲ့ဒီဇေရီတော်ကြီးဘက်ကိုတိတ်တော့မရောက်ဘူးခမ။အခုမှပဲတေချာလေးလာကြည့်မှဖြစ်ပါတယ်။တောင်ကုန်းပေါ်မှာဘုရားသခင်ကြောက်စာကိုတော့တွေ့ပါပြီ။ဒီကြောက်စာတွေကအချက်လက်ချို့ကိုဘူးသူရရအောင်အနှဲငယ်ကောင်းတော့တင်ပြပါမယ်ခမ။ကကုတ္တနာမြတ်ဗုဒ္ဓဤဇီဝမာနကတာကေတဓာတုဝင်တာရုစံတော်ရှင်ဇေရီတော်မြတ်ကြီးဤဝိတကပရဝံအတွင်းတောင်ဘက်တွင်အောင်းတော်မူဖရာထီတော်ပုံဇေယီတော်ငကယုံဖရာရွှေဇေဒီရက်တော်မူဖရာနှင့်မဟာဗောဓိပင်မြောက်ဘက်တွင်ရှေးအပွဲခေါ်တောင်ညီနောင်ဇေယီတော်နှစ်စုငကယုံဖရာနှင့်အနောက်ဘက်တွင်အောင်သိတိဇေယီတော်ဟု၍ဇေယီတော်ကြီးနှင့်ရှေးကအတူတရင်သုံးတော်မူများရှိခဲ့ကြပါ၏တက္ကရာ1248ခုနှစ်များစီကစံတော်ရှင်ဇေယီတော်မြတ်ကြီးအားပြန်လဲပြုပြင်တည်ခဲ့ရကြောင်းတမန်ဟောင်းများအရာသိရပါ၏ဤသို့ဆိုပါမူဇေယျကြီးနှင့်အတူသတင်းသုံးဖို့ဇေယျကြီးများပင်လင်ဘိတုကဝါတော်အဖြစ်ရာကျော်တက်တန်းများရှိကြပြီဖြစ်၏ရှေးကဘွဲခေါ်တောင်ကြီးနောင်ဇေယျယခုဘွဲတော်အောင်ဆက်ကြဇေယျကြီးမှာတက်တန်းဝါတော်ရာကျော်လာခြင်းတောင်ထိတ်တောင်ထုတ်ပေါ်တွင်သတင်းသုံးရခြင်းမိုးလေထန်ပြင်းရာသီဥတုဖန်ဆင်းခြင်းတို့ကြောင့်အဖက်ဖက်မှယိုယွင်းပျက်စီးခြင်းများများစွာရှိလာပါ၏တို့ပါ၏အလူရှင်ဦးတောင်ဥက္ကဋ္ဌဟောင်းရခင်တာရုစံတော်ရှင်ဇေယီတော်ဂောဘကအဖွဲ့နှင့်မိသားစုတို့မှကမကထပြုမတိလှူဒန်းမှုပြုကြပါ၏ပျက်စီးရင်းယိုဇေဒီအိုဟောင်းတို့ဟာပြန်လဲတက်လွင်ပြုပြင်ရာတွင်မူလတီဆန်အခန်းနေရာကို3သက်ရာဤဂုံတော်နေရာခိုင်ခန့်မှဇေယီတော်အရှိတည်တတ်မည်ဖြစ်ပါ၏တို့ပါ၏မူလတီဆန်ဂုံတော်အခန်းစနေတော့တွင်ကွာဟနေသောနေရာအားဆက်ဆက်အားဖြင့်ခင်းချင်းချင်းနှင့်ကုန်းတော်အောင်ပစ္စယအားမြေရင်းနေရန်တပွဲကုန်းတော်နယ်ချဲ့၍ကာယံချင်းတန်တယ်လျှံတက်စင်၏စောက်တီလူတန်းကြပါ၏ထိုနည်းတူစွာကုန်းတော်၏တဆင့်နှင့်တနင်္ဂနွေတောင်းအောက်ပစ္စယတွင်တည်ရှိသောသာသနာမန်တိုင်းတကွန်တိုင်းပက်လေအားကျွေပြားခင်းချင်းစတီးလျှံကာယံချင်းအတက်အဆင့်လှေကားနှဆင့်တိဆောက်ခြင်းနှင့်မူလရင်မြင်ပက်လေလျှံများတက်စင်လူတန်းခြင်းများပြုကြပါ၏ဤကဲ့သို့မူလကုန်းတော်ကြီးအားအခိုင်အခန့်ပြုပြင်ပြီးသောဇေယျတော်ကြီးမှဆွေးမြင့်ဟောင်းနှံနေသောအင်္ဂရိသင်္ကန်းများဖယ်ရှားတန်းစင်၍တစ်လွင်ခိုင်ခန့်သောအင်္ဂရိသင်္ကန်းအသစ်လုံးတို့ပြည့်ဆက်ကပ်ကြပါ၏မူလဇေယျတော်ဟောင်း၏အောက်ခြေဖနက်တော်တရားပေညံတော်အမြင့်38ပေမှယခုပူဇော်တွေ့ရှိရသည့်အတိုင်းဇေယျတော်၏အောက်ခြေဖနက်တော်အကျယ်120ပေညံတော်အမြင့်42ပေ6လက်မအထိတိုးမြင့်မြမာမှုပြီးသူကတင့်တယ်စွာဖြင့်အခိုင်အခန့်ပူဇော်ခဲ့ကြပါ၏အောင်ဆက်ကြဇေယျတော်ကြီးမှာစိုက်ထူထားတဲ့ကြောက်စာမူရင်းအတိုင်းကောင်းနှုတ်ဖော်ပြခြင်းဖြစ်ပါတယ်ပကူမဲတော်နန်းနန်းဖြစ်ပြီးကြောက်သားမှာဆွဲထင်နေတဲ့ကြွေးချေရွက်ဖြစ်ပါတယ်ကိုမေတော်ကြီးဟာတာရုဂံဘက်ကိုရောက်ရှိလာပြီးခြေတော်ရာချထားခဲ့တယ်လို့လည်းအဆိုရှိကြပါတယ်ခမ။အိနီယာဤဒေသမှာကြောက်တောင်များကိုလည်းတွေ့ရှိရပါတယ်။အောင်ဆက်ကြဇေယျတော်ဘက်ကိုတွားရလမ်းတစ်လျှောက်မှာဈေးဆိုင်ကလေးများအစီအစီတည်ရှိလို့နေပါတယ်ဘာဝရှုခင်းများကိုကြည့်ရှုခံစားရင်းမုတ်ပဲတရေစာများမှားစားလို့ရနိုင်ပါတယ်။မူပြင်းနဲ့နေလဲနေခြင်းအချိန်တောရိပ်တောင်ရိပ်ခိုးလုံးခြင်းသူများအတွက်ဟန်ချမဲ့နေရာတစ်ခုပါပဲ။ဒီနေရာဒီဌာနကိုရောက်လာရင်ဖြစ်ညိုကြီးပြာကြီးကနေတောအုပ်ငယ်လေးတွေရောက်လာတယ်လို့ခံစားရစေပါတယ်။ဇေယျကိုဖျက်တမ်းလာတဲ့လေပြေလင်းကြီးများဟာအင်မတန်လက်ဆက်ပါတယ်
လေငင်းခံရင်တဘာဝရှုခင်းများကိုကြည့်ရှုရင်စိတ်ဖိစီးမှုများကိုပြေပြောက်စေမှာထေကြပါတယ်ရန်ကုန်လိုနေရာမျိုးမှာရေပြင်ကျဲကြီးနဲ့ဘေးကျင်းရှင်လျက်တောင်ကုန်းတောင်မိုများတစ်တောတပင်များနဲ့တဘာဝရှုခင်းများကိုကြည့်ရှုခံစားလို့ရဆိုရင်တော့ဘာရုကန်ဇေယျတော်ပရဝုန်တဲကအောင်ဆက်ကြဇေယျတော်တည်ရှိရနေရာကိုသာလာရောက်လေ့လာဖို့ဖိတ်ခေါ်ပါရခင်ဗျာကျွန်တော်ပေါလို့တွားရောက်ရိုက်ကူးပြီးကိုယ်တိုင်ရေးသားဖတ်ကြားတင်ဆက်ပါရခင်ဗျာတည်ခြင်းနားထောင်ခြင်းရတဲ့သူများကျွန်တော်အကောင့်ကို follow လုပ်ပြီးစောင့်မျှော်အားပေးနိုင်ပါတယ်အခြားသော social media များဖြစ်တဲ့ Facebook နဲ့ YouTube မှာလည်းဇလန်းစံညုံဇက်ွက်များလို့ရိုက်ရှာပြီး like and follow လုပ်ပြီးစောင့်မျှော်အားပေးနိုင်ပါတယ်အားပေးမှုစုစုအတွက်တဝူးချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ